အားလုံးမင်္ဂလာပါမြန်ခရစ်တန်နေပြန်ပြီးကျေးဇူးလိုက်ပါတယ်ကျော်ဒီဘရိုမှာတော့ Binance ရဲ့ Maga Drop Token Launch တဲ့ Platform ကနေပြီးတော့ဒုတိယမြောက် Launch လုပ်သွားမဲ့ Lister Token ရဲ့အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်ထုံးစံအတိုင်းပဲကျွန်တော်တို့ Maga Drop က Web Version မှာမရသေးဘူး Mobile Version နဲ့မှာပဲရသေးတာဖြစ်တဲ့အတွက်ဒီဗီဒီယိုကိုကျွန်တော်က Mobile Version နဲ့ Record လုပ်ထားပါတယ်ဒါ Mobile Version နဲ့ Record လုပ်ပြီးတော့မှ Voice Over အနေနဲ့ပြန်ပြီးတော့တင်ပေးတာဖြစ်ပါတယ်မဂါဒရောအကြောင်းကိုကျွန်တော်တို့ပထမ project တုန်းကလည်းရှင်းပြခဲ့ပြီးပါပြီဒီတစ်ခါလည်းအဲ့ဒီအတိုင်းပဲကျွန်တော်တို့ထပ်ပြီးတော့နောက်ထပ် project အသစ်တစ်ခုထပ်လာရဲပေါ့နော်မဂါဒရောမှာကျွန်တော်တို့ BNB rate ကို stake လုပ်ရမယ် law stake လုပ်ရမယ်ပေါ့နော်ပြီးသွားပြီဆိုရင် web3 quest ကိုလုပ်ရမယ်ဒီနှစ်ခုပြီးသွားပြီဆိုရင်တော့ကျွန်တော်တို့မဂါဒရောက point score တွေရတယ်ပေါ့နော်ဒီ point တွေကိုမှကျွန်တော်တို့က token တွေ reward ပြန်ရမယ်ပုံစံမျိုးဖြစ်ပါတယ်ဆိုတော့ဒီတစ်ခါလာတဲ့ project ကိုဘယ်လိုမျိုးလုပ်ရမလဲဆိုတာကိုကျွန်တော်နဲ့အတူတူသွားပြီးတော့ကြည့်လိုက်ကြရအောင်ကြည့်ဖို့အတွက်ဆိုရင်ကျွန်တော်ဒါက voice over လောက်ပေးထားတာပေါ့နော်ဒီအတွက်ကြည့်ရတာအဆင်မပြေရင်လည်းသိခံပြီးရကြည့်ပေးစီလို့ပါတယ်အရင်ဆုံးကျွန်တော်တို့ maga draw ကိုသွားဖို့အတွက်ဆိုရင်ဒီ mouse ဆိုတဲ့ tab လေးကိုဝင်ပါဒီ mouse ဆိုတဲ့ icon လေးကိုနှိပ်လိုက်တဲ့ဆိုရင် maga draw ဆိုတာလေးပါပါတယ်ဒီ recommend နဲ့ပါပဲ maga draw ဆိုတာပါတယ်ဒါလေးကိုတစ်ချက်နှိပ်လိုက်ဒီမှာဆိုရင်ကျွန်တော်တို့ list down ဆိုပြီးတော့ရှိရယ်အောက်မှာမြင်နေရတဲ့ bounce bit ဆိုတာကတော့ကျွန်တော်တို့ပြီးသွားခဲ့ပြီ bounce bit တော့ကလည်းကျွန်တော်တို့ video တင်ပေးခဲ့တယ်ဒီအတွက် like လုပ်ခဲ့တဲ့သူတွေဆိုရင်လည်း reward တွေရခဲ့တယ်ပေါ့နော်အခုတစ်ခေါက်လာတာကတော့ဒါ lister ဖြစ်ပါတယ် lister ကကျွန်တော်တို့ဒီနေ့စတယ်ပေါ့နော်ဒါ ongoing ဆိုပြီးတော့စပြီးတော့ဖွင့်ပေးလိုက်ပြီဒီအတွက် lister ကိုဆက်ပြီးတော့သွားကြည့်ရအောင်ကျွန်တော် lister ကိုရောက်ပြီဆိုရင်ဒါက start date ပေါ့နော်ကျွန်တော်9လပိုင်း30ရက်နေ့မှာဒါစပြီးတော့ start လုပ်တယ်ပြီးသွားပြီဆိုရင်တော့6လပိုင်း20ရက်နေ့အထိကျွန်တော်တို့ဒီ test တွေကိုလုပ်လို့ရတယ်6လပိုင်း20မှာပဲကျွန်တော် distribution စမယ်ပြီးသွားပြီဆိုရင်တော့ token ကိုစပြီးတော့trade လုပ်လို့ရမယ်ပေါ့နော်knowledge my school မှာ know your available ဆိုပြီးတော့ပြနေတယ်ဒါကဘာကြောင့်လဲဆိုတော့ဒါကကျွန်တော်တို့ဒီနေ့မှစတာဖြစ်တယ်ဒီ address ဒီ score ရမတွက်သေးဘူးပေါ့နော်ကျွန်တော်တို့ loss state တော့လောက်ထားတယ် loss state လောက်ထားပြီးမယ်လို့ဒီမှာဒီနေ့24နာရီစောင့်ပြီးမှသာလင်ဒီ point တွေကိုစပြီးတော့တွက်မှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ my score ဆိုတာလေးကိုတစ်ချက်သွားပြီးတော့ကြည့်အောင် my score ကိုကြည့်မယ်ဆိုရင်ဒီ BNB rate ကို log လုပ်ပြီးတော့ကျွန်တော်တို့က point ပြန်ရတဲ့ system တစ်ခုရှိရယ်ပြီးတော့ web3 quest တွေလုပ်ပြီးတော့ point ပြန်ရမယ်ပုံစံတစ်ခုရှိရယ်ဒီတော့နှစ်မျိုးကနေပြီးတော့ကျွန်တော်တို့ point တွေရနိုင်တယ်ဒီမှာဆိုရင် log BNB score ကိုကြည့်မယ်ဆိုရင်ကျွန်တော်တို့ရက်30 stake လို့ရတယ်ပြီးရင်ရက်60 stake လို့ရတယ်ရက်90ရက်120အစားရှိတဲ့ဖြင့် log stake လုပ်ထားရမယ်ပေါ့နော်ဒါပေမဲ့ဒီမှာရှိတာတစ်ခုကသူက average log bnb score ကိုပြန်ပြီးတော့တွက်တာဖြစ်တဲ့အတွက်ကျွန်တော်တို့တွေက maga draw မလာခင်မှာ stake ခဲ့တဲ့သူတွေဆိုရင်ဒါ point တွေကစတဲ့အချိန်မှာအများကြီးရနိုင်တယ်ပေါ့နော်အကယ်၍ကိုကနောက်ကျမှ stake တယ်ဆိုရင်တော့သူတို့က average ပြန်တွက်တာဖြစ်တဲ့အတွက်ကိုရတဲ့ point ကနည်းနိုင်ပါတယ် maga draw စတဲ့အချိန်မှာကိုကရက်120 stake လောက်ထားတာမပြည့်သေးဘူးဆိုရင်သူတို့ကမပြည့်တဲ့အတိုင်းပဲတွက်တယ်ပေါ့နော်ဥပမာထားပါတော့ကျွန်တော်တို့တွေက0ရက်ကနေပြီးတော့စပြီးတော့ stake တယ်ဒါပေမဲ့59ရက်ပဲကိုစတိတ်တာရှိသေးတယ်။ဒီ Maga Draw ကာလအတွင်းမှာရက်60မပြည့်ခဲ့ဘူးဆိုရင်ရက်30 point score နဲ့ပဲသူကတွက်ပေးမှာဖြစ်ပါတယ်။ဒီအောက်ကရက်60 point score နဲ့မတွက်ဘူးပေါ့နော်။point score တွေကလည်းဒါအမျိုးမျိုးရှိပါတယ်။ရက်များရင် loss state များများလောက်ထားရင် point ပို့ပြီးတော့ရှားတဲ့ပုံစံမျိုးဖြစ်ပါတယ်။ကျွန်တော်တို့ဒီမှာကြည့်မယ်ဆိုရင်ဒါရက်များလေ loss state များများလောက်ထားလေဒီ point score တွေကပို့ပြီးတော့ရှားလေဖြစ်ပါတယ်။ရက်30ဆိုရင်100နဲ့မြောက်မယ်ပြီးတော့ရက်120ဆိုရင်ဒီဘက်မှာ130နဲ့မြောက်တဲ့အထိဒါမျိုး point score တွေကပိုရနိုင်ပါတယ်ကို loss state များများလောက်လေ point score ကပိုပြီးတော့များများရလေဆိုတဲ့ပုံစံမျိုးဖြစ်ပါတယ်ရက်120ဆိုရင်အတူကလည်းပိုပြီးတော့ရနိုင်တယ်ဒီလိုပဲတခြားရက်နေတယ်ဆိုရင်အတူကလည်းနေတော့မယ် point ပြန်ရတာလည်းနေမယ်ပေါ့နော်အဲ့တော့များများ loss state လောက်ထားလေဒါကအကျိုးများကြီးရလေဖြစ်ပါတယ်ဘာနဲ့တူလဲဆိုတော့ကျွန်တော်တို့ launchpad တွေလာတော့က BNB rate ကို9ရက်ဆို9ရက်ဟိုးရတယ်ဒီထဲမှာမှ average ပြန်တွက်ပြီးတော့9ရက်လုံးဟိုးတဲ့သူကစပြီးတော့ဒီ launchpad စကြတဲ့အတိုင်းဟိုးရဲဆိုရင်9ရက်ပြည့်သွားတဲ့အထိဆိုရင်သူက average ကတန်းတန်းသွားတယ်ပေါ့နော်အဲ့ဒီလိုမဟုတ်ဘဲနဲ့ကိုက2ရက်3ရက်လောက်နေမှ launchpad စပြီး2ရက်3ရက်လောက်နေမှ launch state လောက်တဲ့ဆိုရင် average ပြန်တွက်တဲ့ပမာဏကနည်းသွားတယ်ပေါ့နော်ဒါမျိုးဖြစ်တဲ့အတွက်ဒါမစခင်မှာကိုကကြိုပြီးတော့ stake လုပ်ထားတဲ့သူတွေကပို့ပြီးတော့အခွင့်အရေးများတယ်။ဒါ average ပြန်ပြီးတော့တွက်သွားတဲ့သဘောပေါ့နော်။ဒီမှာကျွန်တော်က BNB ကို log လုပ်ပြီးသားမလို့ log ဆိုပြီးတော့အစိမ်းလေးနဲ့ပေါ်နေတယ်။
weather request ကတော့မပြီးသေးတဲ့အတွက်ဒါမပြီးတဲ့အကြောင်းလေးပြနေပါတော့ဆိုတော့ကျွန်တော်က weather request လေးကိုဒီဘက်မှာလောက်ပြပေးသွားမယ်ဒီ lister အကြောင်းကိုလည်း Facebook မှာ post တစ်ခုတင်ထားတာရှိရဲ့ဖတ်ချင်တဲ့သူတွေက Facebook ကိုသွားပြီးတော့အသေးစိတ်ဖတ်လို့ရတယ်ကျွန်တော်လည်းဒီဗီဒီယိုရဲ့နောက်ပိုင်းလေးမှာ lister project ရဲ့အကြောင်းလေးကိုဘယ်လိုပုံစံမျိုးလဲဆိုတာဆက်ပြီးတော့ပြောပြပေးထားပါတယ်ဒါ lister အကြောင်းကိုသိချင်တယ်ဆိုရင်တော့ဗီဒီယိုကိုအဆုံးထိကြည့်ပြီးပြောချင်ပါတယ်အခုကတော့ weather request ကိုဘယ်လိုမျိုးလုပ်ရမလဲဆိုတာကိုကျွန်တော်ဆက်ပြီးတော့ရှင်းပြပေးမယ်။အာဒါ weather 3ထဲမှာသွားပြီးတော့လုပ်ပြရမှာပေါ့နော်။ဒီအတွက် weather 3 wallet တဲ့ကိုကျွန်တော်တို့က BNB 0.012 အနည်းဆုံးထည့်ပြရမယ်။ဘာကြောင့်လဲဆိုတော့သူ့ရဲ့ task ကအနည်းဆုံး 0.01 BNB ကိုအတား stake သွားလုပ်ပြရမယ်။ဒါ lister ရဲ့ website မှာသွားပြီးတော့ stake လုပ်ရမှာပေါ့နော်။ဒီ Binance ရဲ့ loss stake နဲ့မတူဘဲနဲ့နောက်ထပ်weather 3တဲ့ကနေပြီးတော့ lister ရဲ့ website မှာသွားပြီးတော့ liquid state သွားလုပ်ပြရမှာဖြစ်ပါတယ်ဒီလိုသွားလုပ်ပြရမှာဖြစ်တဲ့အတွက်အနည်းဆုံးပမာဏက 0.01 BNB လုပ်ပြရမယ်ဒီအတွက် fee တွေပါတယ်ကလည်းလိုသေးတာဆိုတော့အနည်းဆုံး 0.012 BNB ကို exchange wallet တဲ့ကနေပြီးတော့ weather 3 wallet ထဲကိုရွှဲ့ပေးရမယ်ဆိုပြီးတော့ဒါစာလေးနဲ့ရေးပေးထားတာဖြစ်ပါတယ်ကိုကဒီပုံစံကိုဘယ်လိုမျိုးလုပ်ရမလဲဘယ်လိုရွှေ့ရမလဲမသိဘူးဆိုရင် view tutorial ရဲ့ဆိုတာလေးကိုနှိပ်ပြီးတော့ကြည့်လို့ရတယ်ဒီမှာဆိုရင်အဆင့်30ရှိမယ်ပထမအဆင့်ကတော့ weather 3 wallet တဲ့ကို BNB တွေထည့်တဲ့အဆင့်ပေါ့နော်ပြီးတော့ step 2ကကြတော့ဒါ BNB တွေကို liquid state လုပ်တဲ့အပိုင်းstep 3ကတော့ဒီ stake ပြီးသား BNB တွေကိုပြန်ပြီးတော့ withdraw and stake ကြီးလုပ်တဲ့အပိုင်းပေါ့ဒီ3ပိုင်းလုံးကိုကျွန်တော်ကဒီဗီဒီယိုရဲ့မှာလက်တွေ့လုပ်ပြပေးသွားမယ်ဒါကြောင့်မလို့ဆက်ပြီးတော့ကြည့်ပေးပါအောင်ဗျဆိုတော့ကျွန်တော်တို့စမှာဖြစ်တဲ့အတွက်ဒီအောင်နာလေးမှာ start now ဆိုပြီးတော့ရှိတယ်ဒီ star now ဆိုတာလေးကိုတစ်ချက်နှိပ်လိုက်တဲ့ဆိုရင် lister ရဲ့ web page ကိုရောက်သွားလိမ့်မယ်ဒီကိုရောက်ပြီဆိုရင်ကျွန်တော်တို့ weather 3 wallet နဲ့တစ်ချက် link လုပ်ပေးရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော် weather 3 wallet နဲ့ချိန်တာတော့အောင်မြင်သွားပြီဒီမှာ state ဆိုပြီးတော့ပါတယ်ပေါ့နော်အဲ့ဒီ state ဆိုတာလေးကိုဆက်ပြီးတော့နှိပ်ပေးလိုက်ပါနှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒါ BNB state လို့ရတဲ့ web page လေးတစ်ခုရောက်သွားပြီပေါ့နော်ဒါက Binance ရဲ့ web page မဟုတ်ဘူးဒါ lister ရဲ့ web page ကိုကျွန်တော်တို့ Binance ရဲ့ weather 3 wallet နဲ့ချိတ်ထားတာဖြစ်ပါတယ်ဒီထဲမှာကို stake ချင်တဲ့ပမာဏကိုကျွန်တော်တို့ထည့်ပြရမယ် story က test လုပ်တဲ့အချိန်မှာအနည်းဆုံး 0.01 BNB ကို stake လောက်ရမှာဖြစ်တယ်ဒါပေမဲ့ကျွန်တို့ရဲ့ weather 3 wallet ထဲမှာ 0.01 BNB ရှိမနေဘူးဘယ်လောက်ပဲရှိနေလဲဆိုတော့ 0.00 ဒါ3ရက်နှလုံးတောင်ခံနေရပါတော့ဒီလောက်ပဲရှိနေတာဖြစ်တဲ့အတွက်ဒီပမာဏက test လုပ်ဖို့အတွက်အနည်းဆုံးသတ်မှတ်ထားတဲ့ပမာဏကိုမှတ်မိဘူးဒါကြောင့်ကျွန်တော်ရဲ့ weather 3 wallet ထဲကိုအရင်ဆုံး BNB တွေဖြည့်ဖို့လိုတယ်အဲဒါကြောင့်မလို့ကျွန်တော်ဒီစာမျက်နှာလေးကိုခဏထားခဲ့မယ် weather 3 wallet ထဲကို BNB ဘယ်လိုရွှေ့ရမလဲဆိုတာကိုလည်းကျွန်တော်တခါတည်းရွှေ့ပြပေးသွားမယ်ဘာကြောင့်လဲဆိုတော့တချို့က weather 3 wallet ထဲကို BNB ထည့်တဲ့အပိုင်းမှာအခက်အခဲဖြစ်တာတွေလည်းကျွန်တော်တွေ့ရတယ်ပထမတစ်ခေါက်တော့ဆိုရင် weather 3 wallet ထဲကို BTCB တွေထည့်ပြရတယ် BTCB ဆိုတာကBinance Smart Chain ပေါ်မှာရှိတဲ့ BTC တွေထည့်ပြရတာပေါ့အဲ့ဒီအချိန်မှာတချို့က BTC ကို Weather 3 Wallet ကိုမရွှေ့တတ်တဲ့သူတွေပါတယ်ဒါ comment တွေမှာကျွန်တော်ပြန်တွေ့ရတယ်ပေါ့နော်ဒါကြောင့်မလို့ဒီ video မှာတော့ BNB တွေကိုဘယ်လိုမျိုး Weather 3 Wallet တွေကိုရွှေ့ရမလဲဆိုတာလည်းကျွန်တော်ဆက်ပြီးတော့လုပ်ပြပေးသွားမယ်ဒါကြောင့်ကျွန်တော်ဒီစာမျက်နှာလေးကိုခဏထားခဲ့လိုက်မယ်နော်ပြီးရင်တော့ပြန်လာခဲ့မယ်ဘယ်လိုမျိုးပြန်လာလို့ရလဲဆိုတာလည်းကျွန်တော်ပြပါမယ်အခုကတော့ကျွန်တော် Weather 3 Wallet ကိုသွားလိုက်ပါမယ်ဒီအတွက်ချက်ချေကလေးကိုနှိပ်ပြီးတော့ကျွန်တော်ထွက်မယ်ပြီးတော့ data ထွက်လိုက်ပါတော့လုံးလုံး weather 3 wallet ကိုရောက်တဲ့အထိကျွန်တော်သွားမယ်ဒီအောင်နာလေးမှာ wallet ဆိုတာလေးကိုနှိပ်လိုက်ညာဘက်တောင်နာလေးမှာ wallet ဆိုပြီးတော့ပါတယ်ပေါ့နော်ပြီးသွားပြီဆိုရင်တော့ exchange နဲ့ weather 3ဆိုပြီးတော့ဒိနာလေးမှာနှစ်ခုရှိတယ်ဒီထဲကမှ weather 3ဆိုတာလေးကိုကျွန်တော်တို့ရွှေ့လိုက်ဒါဆိုရင် Binance ရဲ့ weather 3 wallet ကိုကျွန်တော်တို့ရောက်သွားပြီခဏလေးစောင့်မယ်ပေါ့နော်ဘာလို့လဲဆိုတော့ Binance ရဲ့ weather 3 wallet ကနည်းနည်းလေးလေးတဲ့အပိုင်းမှာရှိတယ်ဆိုတော့ကျွန်တော်တို့က BNB ကအခုဒီမှာမြင်နေတဲ့အတိုင်းပဲကျွန်တော် 0.0013 ပဲရှိတယ်။ဒီတော့ကျွန်တော်ဒီထဲကို 0.01 အနည်းဆုံးကျွန်တော်ရအောင်ထည့်ပေးရမယ်ပေါ့နော်။ဆိုတော့ဒီအောင်းသားလေးမှာမြင်နေတဲ့အတိုင်းပဲအဝါလေးနဲ့ trust bar ဆိုပြီးတော့ပါတယ်။ဒီ trust bar ကကျွန်တော်တို့ Binance ရဲ့ exchange wallet တွေကနေပြီးတော့ဒီ weather 3 wallet ကိုတိုက်ရိုက်ပို့လို့ရတဲ့ function တစ်ခုပေါ့နော်။ဆိုတော့ဒီ function လေးကိုသုံးပြီးတော့ကျွန်တော်က Binance exchange wallet ထဲကနေပြီးတော့ weather 3 wallet ထဲကိုရွှေ့မယ်ဒါကြောင့် transfer ဆိုတာလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ပြီးသွားပြီဆိုရင်ဒါကကျွန်တော်တို့ဘယ်ကနေဘယ်ကိုရွှေ့မလဲဆိုတဲ့ information လေးကြားလာတယ်ပေါ့နော် from ဘယ်ကနေလဲဆိုတော့ Binance spot wallet ထဲကနေပြီးတော့ weather 3 wallet ထဲကိုရွှေ့မယ်ဒါဘာကိုရွှေ့မှာလဲဆိုတော့အောက်မှာပြထားတဲ့အတိုင်းပဲကျွန်တော်တို့ BNB ကိုရွှေ့မယ် BNB ကိုမှကျွန်တော်တို့ network က
minus matching BB20 network ကို download မယ်ပေါ့နော်ဒါတွေအားလုံးအဆင်ပြေပြီဆိုရင်တော့ transfer ဆိုတာလေးကိုဆက်နေလိုက်ဒီမှာ address claim မှန်နဲ့ network ကလည်း minus matching BB20 မှန်နဲ့ကိုထည့်ခြင်းတဲ့ပမာဏကိုဒီမှာရေးပေးရမယ် HN wallet ထဲမှာရှိနေတဲ့ပမာဏကိုလည်းညာဘက်ဒီ BNB ဆိုတဲ့အောင်းနာလေးမှာပြထားတယ်ပေါ့နော်ကျွန်တော်ကဘယ်လောက်ထည့်ပြမလဲဆိုတော့ 0.02 BNB ဒီလိုမှာထည့်ပြမယ်ဘာလို့လဲဆိုတော့သူက0.012 BNB ကိုအနည်းဆုံးထည့်ခိုင်းတာဖြစ်တဲ့အတွက်ကျွန်တော်0.02ဆိုပြီးတော့ထည့်လိုက်မယ်ပြီးတော့ပြီဆိုရင်တော့ withdraw ဆိုတာလေးကိုတစ်ချက်နှိပ်ပေးလိုက်နှိပ်လိုက်တယ်ဆိုရင်ဒါ confirmation ဆက်ပြီးတော့လုပ်ပေးရမယ် confirm ဆိုတာလေးကိုကျွန်တော်တို့ဆက်ပြီးတော့နှိပ်ပေးရမှာဖြစ်ပါတယ်ဒါဆိုရင် withdraw process ကြီးဆိုပြီးတော့ကျွန်တော်တို့ခဏအချိန်တစ်ခုစောင့်ပေးရမယ်ပေါ့နော်ဒါ refresh လေးခဏလုပ်ကြည့်လိုက်လုပ်ပြီးတော့ပြီဆိုရင်တော့ကျွန်တော်တို့ဘက်ပြန်ထွက်လိုက်ဒါဆိုရင်အဆင်ပြေသွားလိမ့်မယ်ကဲအခုဆိုရင်ကျွန်တော်ရဲ့web3 wallet ကိုခုနကထုတ်လိုက်တဲ့ 0.02 BNB ရောက်လာပါပြီ gas fee နိုင်ငယ်တော့ပေးရတယ်ဗောနော်ဒါက on chain ပေါ်မှာလုံးသမျှအရာတွေအားလုံးကကျွန်တော်တို့ gas fee ပေးရတာဖြစ်တဲ့အတွက် Binance ရဲ့ exchange ကနေဒီ web3 ကိုပို့တဲ့အချိန်မှာလည်း gas fee အနည်းငယ်ရှိတယ်ပြီးတော့ဆိုရင်ကျွန်တော်တို့ခုနက lister ဆိုတဲ့စာမျက်နှာလေးကိုပြန်သွားရမှာပြန်သွားဖို့အတွက်ကျွန်တော်တို့ Magadraw ကနေသွားစီရမလို့ဒီ web3 wallet တွေကနေတခါတည်း test ကိုလုပ်လို့ရတယ်အဲ့ဒါကဘယ်နားမှာလဲဆိုတော့အိုးအောက်ဆုံးညာဘက်နားလေးမှာ discover ဆိုပြီးတော့ရှိရပါတော့အဲ့ဒီ discover ထဲမှာဒီ apps နဲ့ airdrop ဆိုပြီးတော့နှစ်မျိုးရှိတယ်ဒီထဲက airdrop ဆိုတာလေးကိုတစ်ချက်နှိပ်လိုက် airdrop ဆိုတာလေးကိုနှိပ်လိုက်တယ်ဆိုရင်ဒီမှာ Binance ကလက်ရှိမှာ farming လုပ်လို့ရတဲ့ airdrop တွေကျလာနိုင်မှာပေါ့နော်ဒီမှာဆိုရင်3ခုရှိတယ်3ခုထဲမှာထိပ်ဆုံးမှာ Magadraw Lister ဆိုပြီးတော့ရှိနေတယ်ဒါလေးကိုတစ်ချက်ကျွန်တော်တို့ရွေးပြရမှာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်တို့ခုနကအတိုင်းမယ်ဘယ်ချိန်မှာစမယ်ဘယ်ချိန်မှာပြီးမယ်ပြီးတော့ဘယ်ချိန်မှာ distribution လာမယ်ဘယ်ချိန်မှာစပြီးတော့ list လုပ်မယ်ဒါတွေအကုန်လုံးကိုဒီမှာမြင်ရတယ်ပေါ့နော်ခုနကတွေ့ရတဲ့ interface အတိုင်းပဲဒီပုံစံနဲ့တွေ့ရပါလိမ့်မယ်ပြီးတော့ပြီဆိုတော့ကျွန်တော်တို့က web3 quest လောက်ပြမှာဖြစ်တဲ့အတွက် star quest ဆိုတာလေးကိုတစ်ချက်နှိပ်ပေးလိုက်ဒီအဆင့်ကကျွန်တော်တို့ပြီးသွားပြီဗာလဲဆိုကြတော့ 0.012 BNB အနည်းဆုံး web3 wallet ထဲကိုထည့်ရမယ်ဆိုတော့ဒီအဆင့်ကိုကျွန်တော်တို့ထည့်ပြီးသွားပြီပေါ့နော်ဒီ address star now ဆိုတာလေးကိုဆက်ပြီးတော့နှိပ်ပါမယ်။ဒါကျွန်တော်က wallet ကချိန်ပြီးသားဖြစ်နေပါဘောနော်။ aggregate မချိန်ရသေးဘူးဆိုရင် connect ဆိုပြီးတော့ပြနေလိမ့်မယ်။ဒါလေးကိုနှိပ်ပြီးတော့ Binance web3 wallet ဆိုတာလေးကိုဆက်ပြီးတော့ရွေးပေးလိုက်ပါ။ဒါဆိုရင်ကျွန်တော်တို့ Binance ရဲ့ web3 wallet နဲ့ဒီ lister dao ရဲ့ website နဲ့ချိန်တာအောင်မြင်သွားပါလိမ့်မယ်။ပြီးတော့အဲဆိုတော့ကျွန်တော်တို့ state ရဲ့အပိုင်းကိုဆက်သွားမယ်ပေါ့နော်။ကိုကဘလောက်စတိတ်ရမှာလဲဆိုတော့ 0.01 BNB အနည်းဆုံးစတိတ်ရမှာဖြစ်ပါတယ်။အဲ့ဒီအတွက်ကျွန်တော်က 0.01 နည်းနည်းလေးပို့ထည့်လိုက်မယ်ပေါ့နော်။ 0.011 ဆိုပြီးတော့ကျွန်တော်ထည့်လိုက်မယ်ပြီးသွားပြီဆိုရင်တော့ state ဆိုတာလေးကိုတစ်ချက်နှိပ်ပေးလိုက်ပါ။ဒါဆိုရင်ကျွန်တော်တို့ gas fee ပေးရမယ်ပထမတစ်ဆင့်အနေနဲ့ဆက်ပြီးတော့ gas fee လေးပေးဖို့အတွက်နှိပ်ပေးလိုက်။နှိပ်ပြီးသွားပြီဆိုရင်တော့ transition in progress ဆိုပြီးတော့ပြလိုက်မယ်။ဒါဆိုရင် 0.011 BNB ကိုဒီ lister dao ရဲ့ website မှာကျွန်တော်တို့လာပြီးတော့ state data အောင်မြင်သွားပြီဖြစ်ပါတယ်။ဒါက test လုပ်ရတဲ့နှစ်ခုတည်းကတစ်ခုပေါ့နော်။သူက web3 quest ကိုနှစ်ခုလောက်ခိုင်းနေ step 20ဆင့်မှတ်မိသေးမယ်တင်တယ်ကျွန်တော်တို့ရှေ့မှာ tutorial မှာကြီးခဲ့တဲ့အဆင့်30ရှိတယ်။ပထမတစ်ဆင့်က web3 wallet တွေကို BNB တွေထည့်တဲ့အပိုင်းပြီးရင်နံပါတ်2က state လုပ်တဲ့အပိုင်းနံပါတ်3ကကြတော့ဒီ unstate ပြန်လုပ်ပေးရတဲ့အပိုင်းပေါ့နော်ဆိုတော့ကျွန်တော်ကဆက်ပြီးတော့ unstate လုပ်တဲ့အပိုင်းကိုဆက်သွားမယ်ဒါအတွက် state ကနေပြီးတော့ unstate ဆိုရယ် w ကိုဆက်ပြီးတော့နှိပ်ပေးလိုက်နှိပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာကို unstate လုပ်လို့ရတဲ့ amount လေးပြထားတယ်ဒီ unstate လုပ်လို့ရတဲ့ amount ကခုနကကျွန်တော် state လုပ်လိုက်တဲ့ amount ပေါ့နော်ဒီအတွက်ကျွန်တော်ကတော့ max ဆိုတာလေးပဲနှိပ်လိုက်မယ်ဘာကြောင့်နည်းနည်းရောက်နေရလဲဆိုတော့ gas fee ကကျွန်တော် state ရဲ့ထင်းအနေပေးလိုက်ရတာဖြစ်တဲ့အတွက်ဒါရောက်နေရပါတော့ပြီးသွားပြီဆိုရင်တော့ unstate ဆိုတာလေးကိုနှိပ်လိုက်ပထမဦးဆုံးဒါ aslet bnb ကို permission approve လုပ်ပေးရမယ်ပေါ့နော်ဒါကပထမအဦးဆုံး approve လုပ်တဲ့အပိုင်းပြီးသွားပြီဆိုမှ aslet အတွက် gas fee တခါထပ်ပြီးတော့ပေးရမယ် gas fee ကဒီမှာဆိုရင်ကျွန်တော်ပြန်တွက်ချင်း3ကပေးရတယ်ပေါ့နော်3ကကဒီ lister dao ရဲ့ website ထဲမှာလောက်တာ3က bnb ထည့်တဲ့အပိုင်းရောဆိုရင် gas fee က4ကပေးရမယ်ပေါ့နော်ဒါဆိုရင်နည်းနည်းလေးတော့စောင့်ပေးရ transition in progress ဆိုပြီးတော့စပြီးတော့လုပ်နေပြီအဲဒါဆိုရင်ကျွန်တော်တို့ unstate လောက်တာလည်းအောင်မြင်သွားပြီဖြစ်ပါတယ် withdraw ကတော့ကျွန်တော်တို့9ရက်ကနေ15ရက်အတွင်းကိုရမယ်လို့တော့ပြောရပါတော့ဒီမှာဆိုရင်ကျွန်တော်တို့ဒီ test လောက်တာအောင်မြင်သွားတဲ့အကြောင်းလေးပြပေးထားလိမ့်မယ်ဒါဆိုရင်ဒီ website ကိုခဏထားရလိုက်တော့ကျွန်တော်တို့ပြန်ပြီးတော့ verify သွားလုပ်မယ်ကို test ပြီးတဲ့အကြောင်းကို verify ပြန်နှိပ်ပေးရမယ်ပေါ့နော်ဒ
ဒီမှာ owner လေးမှာ stain နောက်ရဲ့ပေးမှာ verify ဆိုတာလေးရှိရဲ့ဒီ verify ဆိုတာလေးကိုတစ်ချက်နှိပ်ပေးလိုက်ဒါဆိုရင် test completed ဆိုပြီးတော့ပြသွားပြီဒါဆိုရင်ကျွန်တော် web 3 quest လောက်တာလေအောင်မြင်သွားပြီဖြစ်ပါတယ် web 3 quest လောက်တဲ့ဆိုရင်ဘာရတာလဲဆိုတော့ကျွန်တော်တို့ points ကို1000ရပါတယ်ဒီမှာမြင်တဲ့အတိုင်းပဲ web 3 quest bonus နေရာမှာ point 1000ရလာပြီပြီးတော့ web 3 quest multiplier ဆိုတာကကျွန်တော်တို့ 1.5x ပေါ့နော်ဒါကကျွန်တော်တို့အပေါ်မှာlost state bnb လောက်တဲ့အချိန်မှာ point တစ်ခုရမယ်ဒီ point ကိုမှာ 1.5 နဲ့ထပ်ပြီးတော့မြောက်တာဖြစ်ပါတယ်ဒီ 1.5 နဲ့မြောက်ပြီးရဲ့ပမာဏကိုမှာခုနက bonus ရထားတဲ့ point 1000နဲ့ပေါင်းပါပေါ့နော်ဒါပုံစံမျိုးဖြစ်ပါတယ်လောလောဆယ်မှာတော့ဒီ lost state လောက်ထားတဲ့ score တွေကမပြသေးဘူးပေါ့နော်ဘာလို့လဲဆိုတော့ဒါကကျွန်တော်ကဒီနေ့ချက်ချင်းဖူရိုးလုပ်ပြရဖြစ်တဲ့အတွက်မပြသေးတာအာ now 2ရက်3ရက်လောက်နေပြီဆိုတော့ဒီ score တွေကပေါ်လာပါလိမ့်မယ်မနေ့ပြန်လောက်ဆိုရင်ကိုဒီ point score တွေကပေါ်လာမယ်လို့ထင်ပါတယ်ဆိုတော့ကျွန်တော်တို့ Lister ရဲ့အကြောင်းလေးကိုအနည်းငယ်သွားပြီးတော့ကြည့်ရရ Lister ဆိုတာပါလေ Bloomview Project လဲဆိုတာကိုဒီဘက်ကမှကျွန်တော်အနည်းငယ်တော့ပြောပြပေးသွားပါမယ်ဒီတော့ကျွန်တော်တို့ Project Info ဆိုတာလေးကိုသွားမယ်ထုံးစံနိုင်မယ်ဒီမှာ Lister ရဲ့ website တွေ white paper တွေဖတ်လို့ရတယ်ဒီထဲကမှကျွန်တော်က Lister Research Report ဆိုတာဒါ Binance ကလုပ်ပေးထားတဲ့ Research Report လေးကိုသွားပြီးတော့ဖတ်မယ်ဒီမှာပြထားတဲ့အတိုင်းပဲ Lister ဆိုတာက Liquid Staking ပြီးတော့ဒီ decentralized stable coin protocol တခုဖြစ်ပါတယ်ဒီ user တွေက lister ပေါ်မှာ stake လုပ်ပြီးတော့ list usd ဆိုတဲ့ stable coin ကိုလည်း borrow လုပ်လို့ရတဲ့ပုံစံမျိုးဖြစ်ပါတယ် lista ဆိုတဲ့ lister ဆိုတဲ့ token ကဒီ lister dao ရဲ့ governance token လည်းဖြစ်ပါတယ် governance token ရဲ့ထုံးစံအတိုင်းပဲဒီ protocol နဲ့ပတ်သက်တဲ့ဆုံးဖြတ်ချက်တွေမှာဝင်ပြီးတော့ voting ပေးလို့ရမယ်နောက်တစ်ခုက protocol incentive ပေါ့နော်protocol incentive ကကြတော့ user တွေကဒီမှာကျွန်တော်တို့ Binance ရဲ့ launch pool မှာလိုမျိုးပဲကျွန်တော်တို့က list USD နဲ့ list BNB ဆိုတော့ pool တွေကနေပြီးတော့ liquidity farming ပြန်ပြီးတော့လုပ်လို့ရမယ်ဒီအတွက် reward တွေကိုလည်း lister ဆိုတော့ token နဲ့ပြန်ပြီးတော့ပေးသွားမဲ့ပုံစံမျိုးဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်တို့ BNB ရဲ့ liquid staking token က Sless BNB ဖြစ်ပါတယ်ပြီးတော့ decentralized stable coin ကတော့ list USD အနေနဲ့သတ်မှတ်မယ်ပေါ့နော်အာပြီးတော့နောက်တစ်ခု Lister ရဲ့ total supply ကဒီ23ရက်နေ့2024ပေါ့နော်မေလ23ရက်နေ့ဒီ total supply ကတော့ 1 billion အထိရှိမှာဖြစ်ပါတယ်ဒီထဲကမှာ 23% ကို circulating supply အနေနဲ့စပြီးတော့ list ရဲ့အချိန်မှာထုတ်သွားမှာဖြစ်ပါတယ်ပြီးတော့ Lister ရဲ့ token name ကတော့ LISTA ဖြစ်ပါတယ် token type ကတော့ BB20 ပေါ့နော်စတဲ့အချိန်မှာရှိမယ် circulating supply ကတော့ 23% of total supply ဖြစ်ပါတယ်Binance ရဲ့ Maga Drop မှာ allocation ရတဲ့ပမာဏကတော့ total supply ရဲ့100ခိုင်နှုန်းဖြစ်ပါတယ်။ဆိုတော့စပြီးတော့ initial circulating ရဲ့တဝက်နီးပါးကို Binance ရဲ့ Maga Drop မှာ farming လုပ်လို့ရနိုင်မှာဖြစ်ပါတယ်။ဆိုတော့ reward ကများနိုင်တယ်လို့ကျွန်တော်အနေနဲ့တော့ယူဆတယ်။အာဒါပြီးတော့ပြီဆိုရင်တော့ token allocation ကိုကျွန်တော်တို့တစ်ချက်သွားကြည့်အောင်။ token allocation မှာအထက်မှာပြောခဲ့တဲ့အတိုင်းပဲ Binance ရဲ့ Maga Drop အတွက် 10% ပြီးသွားပြီဆိုရင် Airdrop အတွက် 10%ဒါ investor နဲ့ advisor တွေအတွက်ကတော့ 19% အထိပေးထားတယ်။သူတို့ thing ကတော့ 3.5% ပဲယူထားပါတယ်။ဒီ total supply ရဲ့ 3.5 ခိုင်နှုန်းဆိုတာ thing ကယူထားတာနည်းတဲ့အထက်မှာပါတယ်ပေါ့နော်။ပြီးသွားပြီဆိုတော့ community အတွက်က40ရာခိုင်နှုန်းယူထားတယ်။ DAO treasury ကတော့ 8% ပြီးပြီဆိုရင် ecosystem အတွက် 9.5% ဆိုပြီးတော့ဒါခွဲဝေထားပါတယ်။ token တွေထွက်လာမဲ့ release schedule ကလည်းအောက်မှာပါတယ်။ကျွန်တော်တို့20 January လောက်မှဒါအကုန်လုံးထွက်လာမဲ့သဘောမှရှိနေပါတယ်။ဒါကတော့ Lister DAO ရဲ့ token တော့မဲ့အပိုင်းဖြစ်ပါတယ်။ဒီ research report ကိုလည်း Binance ရဲ့ဒီ Maga Drop launch လုပ်တဲ့အချိန်မှာ research report ထုံးစံတိုင်းမဲ့ဒီ launch pool လို့ launch pad တော့လို့ပဲကျွန်တော်တို့သွားပြီးတော့ဖတ်လို့ရပါတယ်ခင်ဗျာ။ဒါဆိုရင်တော့ကျွန်တော်တို့ Lister အကြောင်းလေးသိသွားပြီ။ပြီးတော့ဘယ်လိုမျိုး Maga Drop ရဲ့ web 3 quest တွေကိုလည်းဘယ်လိုမျိုးလုပ်ရမလဲဆိုတာကိုလည်းနားလည်မယ်လို့မျှော်လင့်ပါတယ်။ကျွန်တော်တို့ log bnb ရဲ့အောက်မှာလည်း log ဆိုပြီးတော့အစိမ်းလေးနဲ့ပြသွားပြီပြီးတော့ complete web 3 quest ဆိုတဲ့နေရာလေးမှာလည်း completed ဆိုပြီးတော့အစိမ်းလေးပြသွားပြီဆိုရင်တော့ quest နှစ်ခုလုံးလောက်တာအောင်မြင်သွားပြီဖြစ်ပါတယ်။ဂျာထဲမှာကျွန်တော်တို့ဘာမှလုပ်ဆရာမလိုတော့ဘူး distribution လာမဲ့အချိန်ကိုစောင့်ပြီးသွားပြီဆိုရင်တော့ token list ရဲ့အချိန်မှာရောင်းတာမျိုးပဲလုပ်ဆရာလုပ်ပါတော့တယ်။ဒါဆိုရင်တော့အားလုံးဘယ်လိုမျိုးပါဝင်ရမလဲဆိုတာကိုလည်းနားလည်မယ်လို့မျှော်လင့်ပါတယ်။အဆုံးထိ GP အတွက်လည်းကျေးဇူးများတင်ပါတယ်။ကျွန်တော်နောက်ဗီဒီယိုမှာပြန်တွေ့ချပါမယ်ခင်ဗျာ။ထုံးစံအတိုင်းပါနော်အားလုံးပဲ trade တိုင်းမျက်ကြပါစေခင်ဗျာ